Dale. Ay, vale, vamos. ဒီနေ့ရိုက်တဲ့ပုံကတော့ကိုကနာပေါ့နော်ဝိစုံကတော့ကိုကောင်းမြတ်ရေမေဦးရေကျွန်တော်တို့ရိုက်ထားတဲ့ဝေဒင်ဖိုတိုတွေရရင်အောင်နေနေပွဲအတွက်ကိုမလုံတော့ဘူးဖြစ်နေပေါ့နော်အဲ့ဒီအတွက်ကြောင့်ထည့်ရိုက်တာပါကိုကနာကတော့ဒါကျွန်တော်တို့ကူညီပေးတာပါနောက်မေဦးဘော ဒါတပတ်ခါဆိုလဲကျွန်တော်တို့ဝယ်ရင်စပြီလေအဲ့တော့ရှင်းကောင်းနေပါတယ်ဟုတ်ခြေသူသက်တမ်းလေး၅နှစ်ကျော်လို့ရှိပြီပေါ့နော်အဲ့ဒီပုံမှန်လဲကျွန်တော်လုပ်တည်လဲသူနားလဲပေးတယ်ဟိုစားစားရပါပဲကျွန်တော်ဟိုပဲနားလဲပေးရတာများပါတယ်အဲ့ဒီအတွက်လဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အင်းဘယ်လိုလဲမတရားဆိုရင်တော့ဒါ၅နှစ်ကျော်ပြီဆိုတော့၅ချိန်ကျော်ပြီ၅ချိန်ပေါ့နော်၅ချိန်တော့ဖြ
ဒီနေ့လက်ဒီနေ့ကတော့ခုမနေ့ပြန်ဆို14ဖြစ်နေပြီတပတ်ခါဆိုဝယ်တယ်ဆိုတော့ regular season ရှိပါတယ်ဟာကျွန်တော်တို့ကတော့ဟိုဒါသမီးစားဘဝကလေးရတယ်ကျွန်တော်လုပ်တီးကို 100% လို့ပြောလို့ရပါတယ်တနေ့ဆိုဟိုနားလည်ပြီးရပေါ့နော်အဲ့ဒီတော့ဒါကျွန်တော်တို့အိမ်တော်ကြာသွားတဲ့နောက်ပိုင်းလည်းပေါ့နော်ကျွန်တော်ဒီအနုပညာလုပ်တီးကိုပဲဆက်ပြီးလုပ်သွားမှာပါဟုတ်အားပေးပါလို့ပြောချင်ပါတယ်ကျွန်တော်လည်းအနုပညာလုပ်တီးကိုအရင်အထက်ပို့ပြီးတော့ကျူးစွာတော့ပါမယ်လို့ပြောချင်ပါတယ်ဒါတယောက်နဲ့တယောက်ရှေ့ကြရဲဆိုတာမင်္ဂလာတစ်ပါးပါပဲအဲ့တော့စစ်တော်သူတိုင်းပေါင်းတင်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်